ပြုလိုက်ဆိုင်ကိုကြည့်ရှုနေကြတဲ့ပြည်တွင်းပြည်ပမှရဟန်းရှင်လူပြည်စုအလုံးဖေးရခတ်သိမ်းကင်းကင်းကြရကျမ်းမာချမ်းသာကံကောင်းကြပါစေ။ဖေဖော်ဝါရီလ15နဲ့27ကြားမှာချိုစည်းတတာကကြမ္မာအပြောင်းလဲအဆိုးအကောင်းတွေကိုဟောကြားပေးမှာဖြစ်ပါတယ်။မိတ္တရာသီပွားတွေဆိုတာမတ်လ27နဲ့ AP 20ကြားမှာဝိဖာသူတွေဖြစ်ပါတယ်။ဒီရာသီပွားတွေဟာယခုကာလမှာတော့အထူးတရီထားနေထိုင်ရပါမလား။မိမိကြောင့်မဟုတ်တဲ့ပြဿနာတွေကိုယ်ရှိရောက်လာဖို့ရှိတယ်။ဂျာကန်ဖြည့်ရှင်းပေးရတတ်တယ်။ကိုယ့်ရဲ့စီးပွားရေးတွေပါလာထိကြိုက်ဖို့ရှိတယ်။အပြောဆိုအသွါလာအနေထိုင်မတတ်တယ်။မတတ်တလို့ဒါကြောင့်ကိုယ့်ရဲ့လုံခြုံတဲ့စီးတဲ့မှာပုံမှန်သွားလာလှုပ်ရှားနေတဲ့အလုပ်ရာသူနေရာမှာအိုးအိမ်မှာပဲနေပါချဲ့ထွင်တာတွေတူးချဲ့တာတွေစတန့်ထွင်တာတွေလောဘကြီးတာတွေမလုပ်ပါနဲ့ဆုံးရှုံးပျက်စီးကိန်းရှိပါတယ်အလေအညာများလဲကြုံရဖို့ရှိပါတယ်ခရီးတစ်ခုကြောင့်အပြောင်းလဲကောင်းနေကံကောင်းခြင်းတွေဖြစ်လာလိမ့်မယ်ဒီကာလမှာရင်းနှီးမြှုပ်နှံမှုနဲ့လောဘဒေါသတွေထိန်းထားပြီးပါအညာတွေလွတ်ချင်တယ်ဆိုရင်ကံကောင်းခြင်းကြီးပြားရောအသားရောနတ်ပြားရောခဲရောတွေဝတ်ပါနေ့လေး၅ပတ်လဲထီထိုးပြီးပါအကျူးပြီးပါလိမ့်မယ်အရာရာကံကောင်းမှုအဖြူရောင်ပန်းတက်တီးဆွမ်းနဲ့တောက်တော်ရေချမ်းလှူဒန်းပြီးခုနှစ်ရက်တိတိတတ္တဒီဝမလုတာနာတတ္တဒီဝမလုတာနာတတ္တဒီဝမလုတာနာတနေ့ခုနှစ်ပတ်ပတိစိတ်ပါငွေလိုချင်တဲ့လူများမိမိမိသားစုအိမ်မှာရှိတဲ့ဖရာစီတွေပရိဘောကတခုခုအတိဝယ်လူလိုက်ပါဥမာစောနောက်ွက်တောက်တော်ရေချမ်းရေချမ်းဦးအားလောက်ဆူလူပါလားမိတ္တရာသီပွားမိသားစုအလုံးဘေးရန်ကင်း၍ကျန်းမာချမ်းသာလူရာပြည့်စုံကြပါစေဆုတောင်းလိုက်ပါတယ်